Hi BB family အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ August လ16ရက်နေ့လည်ခင်းသတင်းတွေကိုကျွန်တော်တင်ပြပေးချင်ပါတယ်နော်ဒီနေ့လည်မှာကတော့ဒီကချင်ပြည်နယ်ဖားကတ်မှာပါနော်ရဟရင်ဒဇင်းကိုပြစ်ချနိုင်တယ်ဆိုတဲ့သတင်းတွေထွက်နေတယ်ပါနော်အဲ့တော့ဒီ video file တစ်ခုလည်းတက်လာတယ်ကိုရှယ်လေးတင်ထားပါနော်အဲ့တော့ကျန်တဲ့သတင်းအချက်လက်အတိအကျတော့တခြား media မတက်သေးဘူးပါနော်အဲ့ဒီသတင်းပြင်ဇော်ပွင့်ကိုဖဲ့ထားတဲ့ကိုစီးရဲ့ဗီဒီယိုကိုလည်းကျွန်တော်ပြပေးချင်ပါတယ်။အရင်ဆုံးကျွန်တော်တို့ခေတ္တကတက်တဲ့သတင်းတစ်ပုဒ်ကိုတစ်ချက်ကြည့်လိုက်အောင်နော်။တို့ရဲ့ရမခတိုင်းမှုဗိုလ်ချုပ်စိုးတင်အပါအဝင်အရာရှိတွေကရွရွချွန်ချွန်အစွမ်းကုန်ခုခံခဲ့တာမျိုးမရှိပဲ။တိုင်းမှုဗိုလ်ချုပ်စိုးတင်ဟာအဖြူရောင်အင်ဂျီပါဝစ်ထားပြီး MNDA ပူပေါင်းတက်တွေစီမှာAA CC လက်နက်ချအဖမ်းခံလိုက်တာဖြစ်တယ်လို့သိရပါတယ်။ကဲနော်။မစစ်တပ်ဘက်ကတော့ဇော်မင်းထွန်းကပြောတာပေါ့နော်။ရွရွချွန်ချွန်ခုခံတယ်ဘာညာရမခတိုင်းမှုပါပေါ့နော်။အရန်တော်တယ်ဘာညာမြောက်နေတာပေါ့နော်။ဒီမှာဒီမှာအင်ဂျီဖြူတော့ဝစ်ပြီးတော့တဲ့ MNDA မှာ AC ဆိုတာအညံ့ခံခဲ့ပါတာဖြစ်ပါတယ်တဲ့။အခုဟိုမှာအချက်ကကွဲပြီ။တစ်ချက်ပြန်နားထောင်ကြည့်လာ။အဲ့ဒီလာရှုံမျိုးကစစ်ကောင်စီရဲ့အရှိမြောက်တိုင်းစစ်တပ်နာချုပ်ကြီးကြဆုံခဲ့တဲ့အချိန်စစ်ကောင်စီပြောခွင့်ရအကြမ်းဖက်ဇော်မင်းထွန်းကသူတို့ရဲ့ရမခတိုင်းမှုဗိုလ်ချုပ်စိုးတင်ပါဝင်ရရှိကြီးတွေကရွရွချွန်းချွန်းအစွမ်းကုန်ခုခံခဲ့ကြတယ်ဆိုပြီးဗီဒီယိုနဲ့တကွပြောဆိုသွားပြီပဲလက်တွေ့မှာတော့အဲ့ဒီလိုမဟုတ်ပဲသူတို့ရဲ့လာရှုရမခတိုင်းမှုဗိုလ်ချုပ်စိုးတင်တဲ့အရာရှိတွေဟာ MNDAA တပ်တွေစီမား AA CC လက်နက်ချအဖမ်းခံလိုက်တာဖြစ်တယ်လို့သိရပါတယ်။ဟုတ်ပါ AD ဖြူနေတော့မဟုတ်ပါဘူး။ MNDAA တပ်တွေကလက်နက်ချအဖမ်းခံခဲ့တဲ့သူတွေကိုဗီဒီယိုရိုက်ထားတဲ့အထက်မှာဆိုရင်လေအဲ့ဒီလာရှုရမခတိုင်းမှုဗိုလ်ချုပ်စိုးတင်ဆိုသူဟာအင်းကြီးအဖြူကိုပါဝစ်စင်ထားပြီးသူ့လက်အောက်ခံအရာရှိစစ်သည်တွေနဲ့အတူ MNDA ဥဆောင်တဲ့မဟာမိတ်တပ်တွေစီမှာ AA CC အသားကြီးပဲလက်နက်ချအဖမ်းခံခဲ့တာကိုလည်းတွေ့ရတဲ့အတွက်စစ်ကောင်စီပြောခွင့်ရအကြမ်းဖက်ဇော်မင်းထွန်းပြောသလိုသူတို့ရဲ့ရမခတိုင်းမှုအပါဝင်အရာရှိကြီးတွေကရန်သူကိုအစွမ်းကုန်ရွရွချွန်ချွန်ခုခံခဲ့တယ်ဆိုပြီးပြောဆိုသွားတာဟာလက်တွေ့မှာတော့အဲ့ဒီလိုမဟုတ်ဘူးဆိုတာကိုတည်ထားရသလိုရုပ်သံဖိုင်မှတ်တမ်းတွေအရာလည်းတွေ့မြင်နေရပြီလာရှုံမှာလည်းချခဲ့တဲ့စစ်ကောင်စီတပ်သားတွေနဲ့မိသားစုတွေဟာလည်းထောင်နဲ့ချီရှိတယ်လို့သိရပါတယ်ခင်ဗျ။ကဲနော်ရှက်စရာကြီးနော်။ဒီဇော်မေလောကတော့သူပြောနေကြတဲ့အတိုင်းပါနော်။လိညာမူသားစကားတွေပဲအများပြောနေတာသူကအကျင့်ဖြစ်နေပြီ။အခုဆိုရင်ဒါကြီးကတော့ရှက်ကွဲစရာပါနော်။သူတို့တက်ထဲမှာဘလောက်ပဲဝါရဖြန့်ဖြန့်အခုကတော့ပုံနဲ့ဗီဒီယိုနဲ့တကွထွက်လာပြီ။ဒီမှာနော်အင်ဂျီဖြူလေးဝစ်ပြီးတော့အေးစစ်စစ်အညံ့ခံအလံဖြူထောင်မှုပါနော်။လက်နဲ့ချအညံ့ခံလိုက်တာပါနော်။ဟုတ်ကဲ့ကျွန်တော်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပေါ့နော်ဒီကချင်ပြည်နယ်မှာရဟရင်ပြစ်ချတဲ့သတင်းနဲ့ပတ်သက်ပြီးတော့ကိုရှယ်လေးကသူ့ page မှာတင်ထားတယ်ပေါ့နော်ကချင်ပြည်နယ်ဖားကတ်မှာတဲ့မကြာသေးခင်ကပဲဝေရင်ပြစ်ဆက်တနက်ဖြစ်စကားစာတိုက်ခိုက်ရေးစစ်ရဟရင်ဆိုတော့မီရဟရင်ဖြစ်မယ်ပေါ့နော်ပြစ်ချခံလိုက်ရပါတယ်တဲ့အဲ့တော့ဒီမှာရပြစ်ချခံရတဲ့ video file အတော်လေးတော့တင်ထားတယ်ပေါ့နော်တစ်ချက်လည်းကြည့်ကြည့်အောင်နော်ဘုံလေးခါဆာဒါတော့ကိုရှယ်လေးတင်ထားတဲ့ဗီဒီယိုပေါ့နော်ကျွန်တော်သူ့ page မှာတွေ့လို့ပြပေးတာဖြစ်ပါတယ်၄နာရီကြာပါပေါ့နော်အဲ့တော့ဒီငတ်ကင်သတင်းနဲ့ပတ်သက်ပြီးတော့လည်းထပ်ပြီးတော့ကြားအောင်မယ်ထင်ပါတယ်ဘာဖြစ်လို့ဆိုတော့ကချင်ပြည်နယ်မှာကအခုသူတို့ internet line တွေဖြတ်ထားတဲ့အတွက်သတင်းတွေမတက်ဘူးပေါ့နော်ညနေပိုင်းလောက်ကျရင် media တွေကိုတက်လာမှလားမသိဘူးနော်ဟုတ်ကဲ့ကျွန်တော်တို့ပေါ့နော်ရမခကြရင်အသက်ခံပါမယ်အသေးခံပါမယ်ဆိုရင်မှလီကြီးမိုးကျေရှောက်ပြောခဲ့တယ်ပေါ့နော်မိုးမိုးယူးယူးနဲ့ရသမားဇော်ဘွင်းကိုအခုလူမျက်ကျော်ဘလို့ဖဲ့ထားလဲဆိုကျွန်တော်တစ်ချက်တော့ကြည့်လာအောင်နော်အေးစီးတဲ့ကားနံပါတ်က MD1-2N3853 ဇော်ဘွင်းကားနံပါတ်ပေါ်ပြီနော်ရှတ်တာအဖြူရောင်ပြင်ဦးတွေမှာဇော်ဘွင်းရှိပါတယ်မြို့ပြင်မှာရှိနေပါပြင်ဦးတွေမြို့ပြင်မှာဒီဖို့အသေးလို့နောက်ကမှန်တွေကိုအတွင်းကိုမမြင်နိုင်အောင်ရှင်တုတ်ထားပါလေသဘောဟင်းအလုံးကုန်မင်္ဂလာပါဘာမှမပြောခင်တိုင်းဖြက်ပြီးဖြက်အမျိုးမျိုးမိစ္ဆာကြီးဟမ်ခွေးမြက်ကျော်တို့တာကြီးတွေ့ပြီတိုင်းရာများသွားပြီတာကြီးသောဖို့ဟိတ်မင်းတော်များသွားပြီအဲ့ဒီမှာကျွန်တော်လူမြက်ကျော်နဲ့ခွေးမြက်ကျော်ကွာချားပုံလေးကိုကျွန်တော်ရှင်းပြချင်ဟင်းတည်ကျင်တယ်အဲ့တော့ကျွန်တော်ကလူမျက်ကျော်လို့ဘာလို့ဖြစ်လာလဲဆိုတော့သခိုင်းတိုင်းဝင်ကြီးချုပ်နာမည်ကမျက်ကျော်ဩအဲ့တော့အဲ့လိုកောင်မျိုးနဲ့ငါနဲ့နာမည်လာတူနေတယ်ငါကလူမျက်လူกว่าအဲ့ဆိုလူမျက်ကျော်กว่าဟာတည်အခုဇော်ဘုံကြီးကခွေးမျက်ကျော်လို့ဘာလို့ပြောတယ်ဆိုတော့သခိုင်းတိုင်းဝင်ကြီးချုပ်ကိုဆဲတာပါဟုတ်ပါဘူးဩကိုလူမျက်ကျော်ရဲ့နာမည်ဒါကြောင့်ဟုတ်နော်ဦးစားမင်းဆိုရင်ငိုရာကိုရမခတိုင်းဖြက်ပြီးဖြက်အမျိုးမျိုးမိစ္ဆာကြီးဟွန်းဟွန်း
ခွေးမြက်ကြော်တို့လောင်နေတာလောင်နေတာဘလောက်တိလောင်နေလဲဆိုတော့ကြည်အိမ်မှာမြောက်ရုပ်နဲ့အတင်းတုံနေတဲ့မြက်ဖွက်ကိုကြည်ချင်းအားဖြင့်တော့ဘုန်းကြီးဆိုတဲ့တငယ်နဲ့စားလေးမိဘယ်ပြေးမလဲဇော်ဖုံးဟင်းလို့တရုတ်ကလာတဲ့ဝန်ကြီးနဲ့ဘာတွေပြောလဲသိလားညာယူညာယူဟုတ်ပြီနော်အမင်းတို့ဘက်ကကိုကန့်တို့ဟိုဘာလဲဒီ MND တို့ DNN တို့မြောက်သုံးကောင်တို့မြောက်တို့ကဘာပြောသေးလဲကျူမင်းငါကျူမင်းငါအော်နေအချိန်မှာဝန်ကြီးနဲ့ဦးမယောင်လန်နဲ့တွေ့ပြီးကြားယုတ်ကြားယုတ်ဆိုပြီးတော့ပြောနေတာရမခကြားတော့ကြားယုတ်လဲဆိုဘိုးဟေးပြီးတော့မှ MND နဲ့ DNN လေး AA တို့ကိုကြောက်ပါလေဆိုပြီးဝါကိုခြေတလုံးဖက်ပြီးသွားမတောင်းကန်သွားမတောင်းပန်ခိုင်းနေတော့အခုရှမ်းတောင်ကိုထိုးစစ်ဆင်တော့မယ်ရက်ဆောက်ထိရောက်လာပြီ Yes ဟောဘိုးဟေးလောအောင်ပြေးမိမိသားစုတွေကိုမိမိသားစုတွေကိုတနေရာမှာသွားပို့ထားပြီးတော့မင်းပြင်ဦးလေးကိုပြန်လာတယ်လို့ဘာလို့လုပ်တဲ့ကိစ္စလဲငါတို့သိတယ်ဟုတ်တယ်မင်းလောက်အောင်ပြင်းတော့မင်းအစ်စ်နေမဟုတ်ဘူးမူဆယ်ခရိုင်ရဲမှုဆိုတဲ့ကောင်တော့အိမ်လိပ်စာအတိအကျရှိတာလေတမိသားစုနဲ့ဓာတ်ပုံတွေရှိတာလေရှင်းလားဟောရှင်းလားကဲပြည့်ရောဘာလဲငါ့ကိုလည်းလာရှုရမခကြာသွားရင်အသက်ခံမယ်လို့ပြောဟုတ်လားမင်းတို့ရမခတတိုင်းလုံးကိုမင်းတို့စိုးမှုလို့ရပြီလားကဲပြောင်းလေးပြောင်းစားနော်ရှင်းမြောက်တိုင်းဆက်တဲ့နန်းဟာစင်သေးကိုစိတ်တည်နေဖုံးတဲ့ကောင်ချမ်းရမကတိုင်းစစ်ဌာနကြူကြီးတခုလုံးကိုသိမ်းမိတာတော့ဒီကောင်တွေကချမ်းကောင်တွေဖျားတယ်ဒီဗျာဖျားစကားချင်းကြကြီးကိုရုပ်ဆိုတဲ့အတက်အတိတ်ပဲဟောတိကြောက်တာကြောက်တာမင်းတို့အရှင်းမြောက်တိုင်းစစ်ဌာနကြူတိုင်းလုံးကိုစိုးမှုလို့ရသွားပြီဆိုရင်မူဆေပါပါတယ်နော်အရှင်းမြောက်တိုင်းစစ်ဌာနဟုတ်ပြီနော်မူဆေပါပါတယ်နော်အိမ်မှတ်ထားနော်မူဆေပါပါတယ်နော်အဲ့မူဆေကိုသိမ်းမိစကားဆက်ပြောမယ်ဟုတ်ပြီနောင်ချိုပါပါတယ်နော်နောင်ချိုပါပါတယ်နော်အဲ့နောင်ချိုသိမ်းမိစကားဆက်ပြောမယ်ဗန်မွေးပါပါတယ်နော်တိုက်တယ်နော်ပြင်ဦးရင်တိမ့်ပြီးထပ်ပြောဦးမှာခွားမသေးကိုစကားကိုတီတာဗန်မွေးရနေပြီးတော့မှမူဆယ်တီးရအဲ့ဒါရမကအရှိမောက်တိုင်းစက်တန်တန်းကျုပ်လို့ဟုတ်ပြီနော်ဇော်ဘုံးဟင်းဟုတ်ပြီလွတ်အောင်ပြေးလွတ်အောင်ပြေးလာအသက်မခံသေးဘူးလားလို့ဘာလို့ညာလို့လဲတောက်ရှက်မှမရှိတာကိုစကားကိုမတီနိုင်တဲ့ခါဟုတ်တယ်တောက်ရှက်မရှိတဲ့လေးကြီးလေးကြီးမိုးခြင်းနဲ့ပေါင်ပြီးပေါ့ဗျနော်မင်းတို့ပထွေးမင်းတို့ပထွေးပေါ့မင်းတို့အမေတွေရဲ့အုံနောက်ကောနာကောနှာခေါင်းကောပါးစပ်ကောဖင်ရောအဖုတ်ကောလိုးတာတဲ့ဦးမေအွန်လိုင်းကိုမင်းတို့ကအရန်ကိုမုံစေခြင်းအရန်ကိုမုံကြတာဖမ်းစေခြင်းတာဟုတ်လားဟမ်ပြောတော့ဦးအောင်လင်းတွေးရဦးမေအွန်လိုင်းကိုဖမ်းနေဆိုပြီးတော့မှတကဘာလုံးကိုဖြန့်လိုက်တာငါတို့ကမဖမ်းတာကျေးဇူးတင်နေတာဘာလို့လဲသိလားမင်းတို့စစ်တပ်ကိုဖြိုချဖို့အတွက်ဒီလိုအာဏာသိမ်းလိုက်တာဟာမင်းတို့စစ်တပ်တစ်ခုလုံးဖြိုချနိုင်ဖို့အတွက်ငါတို့အခွင့်အလမ်းကောင်းကြီးရသွားတာပြည်သူတရလုံးပါဝင်တဲ့တော်လှန်ရေးကြီးဖြစ်ပေါ်စေတာမင်းအောင်လိုက်စစ်တပ်အာဏာသိမ်းလိုက်လို့နှုတ်မို့ဆိုရင်2008ရောက်မှာအီယောအီယောနဲ့ငါတို့စီဆုတ်ခံရမှာဒီအာဏာသိမ်းလိုက်မှုကြောင့်မင်းတို့စစ်အာဏာရှင်စနစ်ကြီးတစ်ခုလုံးကိုဒီကနေ့ဆိုရင်ရောက်လက်ကမောင်းခပ်ပြီး3နှစ်ပဲရှိတဲ့ PDF ကထိုးစစ်ဆင်နေပြီးတော့ခွေးပြေးပြေးနေရတာမလားဟမ်မင်းတို့ပထွေးဦးမင်းတော့တိုက်ပြီဝမ်ကြီးနဲ့တွေ့ပြီးကြားယူကြားယူလုံနေပြီအဲ့ဒီအချိန်မှာ MND ကိုကန့်နဲ့ဝါတွေကကျူမင်းငါကျူမင်းငါတို့អော်နေတယ်ဇော်ဘုံးရေတခုတက်ပြောမင်းနော်ဝါကိုကြောက်ချီးပါပြီးကတိမောဈေးုံရောက်တော့ကိုစွပြုံတိုက်တဲ့ထဲမှာငါတို့မပါဘူးကြောက်တာချီးပါထွက်နေတဲ့ကောင်ကြီးအခုဝါနဲ့အန်ဒီအင်အားထောင်နဲ့တောင်းနဲ့ချီပြီးတော့မင်းတို့ရှမ်းတောင်ကြီးသတိတော်ထားပါနောက်ထပ်တောင်ကြီးကျိုင်းတုံကစစ်ဌာနချုပ်တွေနဲ့မြစ်ကြီးနာစစ်ဌာနချုပ်မြောက်ပိုင်းတိုင်းအနောက်တောင်တိုင်းအနောက်မြောက်တိုင်းဆိုတဲ့မုံရွာနာမခထပ်ပြီးတော့ဒါလေးကြည်ပြက်ပြီးပြက်အမျိုးယုတ်မိစ္ဆာကြီးဟမ်ခွေးမြက်ကြော်တို့တရင်ငါးလေးတစ်ခုပေးခြင်းပါတယ်ဇော်ဘုံရေးစီးတဲ့ကားနံဘတ်
Honda Fit တော်ဝင်းကိုရှာနေတဲ့ MDI PDF အပါဝင်တော်လိုင်းတက်တွေမျိုးပြ UG တွေကိုကျွန်တော်ဒီနေရာကနေသတင်းစကားတစ်ခုပေးလိုက်ပါမယ်တော်ပွင့်ရညီမ၃ယောက်ကိုယူလာတာဖြစ်ပြီးတော့တော်ပွင့်စီးတဲ့ကားက Honda Fit ဖြစ်ပါတယ်အဲ့မှာကျွန်တော်ခဏလေးပါတော်ပွင့်စီးတဲ့ကားနံပါတ်ကပြင်ဦးတွေမှာတော်ပွင့်ရှိပါတယ် MD1-2N3853 Honda Fit Shutter အဖြူရောင်ပါမြို့ပြင်မှာရှိနေပါပြင်ဦးတွေမြို့ပြင်မှာနောက်ကမှန်တွေကိုအတွင်းကိုမမြင်နိုင်အောင်ရှင်တုတ်ထားပါတယ်ဇော်ဘွေရှင်းနေတော့ဇော်ဘွေလွတ်အောင်ပြေးလို့မင်းကိုဒီနေရာကနေပြောရင်ဒါလဲလူကြီးတွေရဲ့မေတ္တာစေတနာနဲ့နားလည်မှုရယူပြီးတော့ငြိမ်းချမ်းအေးချမ်းအောင်လုပ်တာဆိုတော့ကျွန်တော်တို့ဒီလိုတိဆောက်ထားတဲ့အိုးအိမ်တဲ့အိမ်ရှမ်းအိမ်တဲ့အိမ်ပဲပြောပြောအရင်တုန်းကတယ်လေးဝယ်စူးလိုက်တို့မိုးလေးစူးလိုက်ဟွာလေးစူးလိုက်အိမ်တလုံးပြစ်ဖို့9နှစ်10နှစ်ကြာဒီနေ့ချိန်မှာကြက်ကလေးငယ်ကလေးလိုဝင်လာပြီးတော့မှဘုံတိုင်ခွန်းနဲ့တက်စီလုံးမိဆုခံတဲ့ဒါကျွန်တော်တို့ကတန်ဖို့အများကြီးဆုံးချုံနေတာတော့မယ်ဒါကြောင့်မလို့ဒါတော့မှန်တယ်အဲ့ဒါလို့အခုဆိုရင်အိမ်လေးကိုကြက်ကလေးငယ်ကလေးလိုမိဆုနေတာဒီလက်ရှိမြန်မာပြည်မှာပြည်သူတွေကအိမ်ကိုမိဆုနေတာဘာလို့လဲဆိုတာအားလုံးဒီပဲဖြစ်တယ်ဖီရိုဖိုင်လက်ရှိရနော်အဲ့ဒါဘာလို့မိဆုတာလဲအခုစီဆိုင်မှာစစ်တပ်ကဝင်လာပြီးမိချူတယ်။ဘာဖြစ်လို့မိချူလဲ။ PNN ကစစ်တပ်ကိုတိုက်တဲ့အတွက်သူတို့ကိုပြန်တိုက်လို့သူတို့အမိတ်အောက်ကမနေလို့သူတို့လက်အောက်မှာမနေလို့ PNO ကနေပြည်တော်ကိုသွားတိုက်တာမဟုတ်ဘူးနော်။နေပြည်တော်က PNO ကိုလာတိုက်တာ။အဲ့တော့စီဆိုင်မှာရှိတဲ့အိမ်တွေကိုစစ်တပ်ကမိဝင်ရှို့သွားတယ်။အဲ့ဒါလို့ပဲအခုလက်ရှိနော် PNO အုပ်ချုပ်ထားတဲ့ data မှာရှိတဲ့အိမ်တွေကိုရောစစ်တပ်ကအဲ့လို PNO အနေနဲ့စစ်တပ်ကိုတခုခုလက်မခံဘူးပြမင်းတို့ပြောတဲ့စကားမတရားဘူးငါတို့လက်မခံဘူးပြောလိုက်တဲ့အချိန်စစ်တပ်ကဝင်လာပြီးတော့မီးမွှတ်ပါဘူးလို့ PNO ကအမှတ်ခံနိုင်တာတာဒီနှစ်ချက်ရေးကြည့်လို့ကျွန်တော်ပြောတာကကျွန်တော်တို့ဟာဘယ်ဟာဘယ်လို့ဘယ်သူကိုကိုစားပြုလာတယ်ဆိုတာသိရှိအောင်ရယ်ပြီးတော့ဘယ်သူလက်အောက်မှာမဟုတ်ဘူးဆိုတာရယ်ကောင်းသောအရာများဆိုရင်တော့လက်တွဲမယ်မကောင်းသောအရာတွေကိုကြောဒေတာအတွင်းမှာဆောင်ကျင်းမယ်ကြောလက်ခံမှာမဟုတ်ပါဘူးကြောညှင်းဆုံမှာပါဟုတ်လားကျွန်တော်ကဒါအနေဆရာသွားအမိန်ပေးစနေအောင်မှနေတာအမိန်ဆိုတာလက်ခံတင်တဲ့လက်ခံတဲ့ဥစ္စာကိုကြောလက်တွဲပြီးတော့လာခံနာခံသွားမယ်လက်တွဲပြီးနာခံသွားမှာဖြစ်ပါတယ်ဒါကြောင့်မလို့အထူးဒေတာ6 PNO ဘိုးငင်းချမ်းကြီးအတွင်ပြောင်းပြည်သူစစ်တို့ဒီမိဘပြည်သူများတာတပည့်များဖြစ်သူမိဘပြည်သူများကိုစားအသက်ပေးပြီးတာဝန်ထမ်းဆောင်နေတာဖြစ်ပါလေဒီကြားထဲမှာတော့တမ်းမတော်တာမပေါင်းတထောင်သားဆိုးတဲ့ဖွဲ့လည်းရှိမယ်ဟုတ်လားဆိုးတဲ့လူလည်းရှိမယ်ဟုတ်လားဒါလေးကတော့ရှိတော်ညာလဲဘယ်တက်မှာမဆိုဘယ်လူမျိုးပဲတကဘာလုံးမှလည်းရှိတယ်ဒါပေမဲ့ကျွန်တော်တို့ရဲ့အမျိုးသားရွယ်ချက်ပန်းတိုင်ကတော့ဘု து အတွက်လဲဆိုတာကျွန်တော်သိစေချင်ပါတယ်ဒါအထူးဒေတာ6 OPNO ပိုးငင်းချမ်းရေးအတင်ပြောင်းပြည်သူစစ်ဖြစ်သွားတာဒီဘု து အတွက်လဲမိဘပြည်သူအတွက်ဖြစ်ပါတယ်လို့ကျွန်တော်ပြောလိုပါတယ်။နောက်ပြီးတော့လက်ရှိအချိန်นี่လက်ရှိစည်ရေးအချိန်นี่ကျွန်တော်ဒီနေ့အချိန်မှာခုနကကျွန်တော်ပြောခဲ့တယ်လက်နဲ့မစုဘူး။ဒါခေါင်းဆောင်ကြီးရဲ့အုံနောက်ပါ။ဒီလိုများပြားလာတော့လူဦးရေဒီလိုကြားရှိလာတဲ့ဒေသဒါနိုင်ငံရေးတော်လှန်ရေးသွားတာဖြစ်ပါတယ်။အုံနောက်နဲ့တိုက်တဲ့တော်လှန်ရေးဖြစ်ပါတယ်။ဟောအခုလိုမျိုးကျွန်တော်တို့ဒီမှာရန်သူမလာရင်ကျွန်တော်တို့ဘာလုပ်ဆရာမလို့ကျွန်တော်တို့လည်းသူများကိုတွားရန်ရှာလို့ဖြစ်ပေါ်လာတဲ့ယနေ့ကိစ္စမဟုတ်ဘူး။တာနိုင်ငံတကာနိုင်ငံတစ်ခုလုံးမှာခုနကဆရာတော်လဲမိန့်ကြားသွားလို့ဟာဟိုပါပါတယ်။တနိုင်ငံလုံးဖြစ်ပေါ်တဲ့နိုင်ငံကြီးဒါပါတီနိုင်ငံကြီးရဲ့နေဖြစ်ပေါ်လာပြီးတော့တိုင်းဒေသအကြီးအကျယ်ကူးဆက်လာတဲ့ယောဂဖြစ်သွားပြီ။အဲ့တော့ပါတီနိုင်ငံတော့မဟုတ်ဘူးเนาะအဲ့ဒီနေရာမှာလည်းတစ်ခုပြောချင်ပါလေ။အဲ့ဒါဘာလဲဆိုတော့လက်ရှိတိုင်းဒေသအဖွဲ့တွေလက်နက်ကင်လာတာဘာလျှောက်ကင်လာတာသူကပါတီနိုင်ငံကြီးကနေတိုင်းရင်းသားအရေးကိုကူးစက်သွားတယ်ဆိုလို့ရှိရင်တိုင်းရင်းသားတွေလက်နက်ကင်လာတာဒီကိုတိုင်းရင်းသားလူမျိုးလွတ်မြောက်ရေးအတွက်ကင်လာတာမလားအဲ့တော့လက်ရှိချိန်မှာမင်းရောက်နိုင်အာဏာတသိန်းနဲ့အာဏာသိမ်းလိုက်တာကိုလက်မခံဘူးလက်မခံတဲ့နေရာမှာဗမာလူမျိုးတည်းမဟုတ်ဘူး NLD ပါတီတည်းမဟုတ်ဘူးတတိုင်းပြည်လုံးမှာရှိတဲ့ပြည်သူတွေအားလုံးအဲ့ဒီချိန်မှာတသက်လုံးလွတ်မြောက်ခြင်းလို့လက်နက်ကင်လာတဲ့တိုင်းရင်းသားတွေကအခုအေးအေးနော်
ရခိုင်ပြည်သူလွတ်မြောက်ရေးအတွက်လက်နက်တိုင်ထားတယ်အေးတိုက်တယ်တိုက်တော့နိုင်တယ်နိုင်တော့အခုစစ်တပ်မျိုးနဲ့လုံးဝစစ်တပ်နဲ့မဆိုင်တော့ဘူးအေးအုပ်ချုပ်မှုအောက်မှာအေးအေးဒီပြည်သူလက်စုလက်ရှိချိန်မှာထောက်ပံ့အားပေးထားတဲ့အဖွဲ့အစည်းတစ်ခုအဲ့ဒီဒေတာမှာလုံးဝစစ်ခွေးမရှိတော့ဘူးစစ်တပ်ကအဲ့ဒီဒေတာမှာမတရားပြုတ်ကျင့်ပင်ခွင့်လုံးဝမရှိဘူးအေးအဲ့ဒီဒေတာမှာအေးအေးကစစ်တပ်ကိုနောက်တစ်ချိန်ငြိမ်းချမ်းရတာပြီးသွားတာမင်းတို့စစ်တပ်လာလဲမလားလာလဲအေးရခွင့်ပြုပြီးလာလို့ရတယ်အဲ့ဒီပုံစံတိုင်းဖြစ်ကမယ်ထားလူမျိုးတွေလေဟုတ်တယ်မလားအမှန်တိုင်းပဲဖြစ်ပိုင်ခွင့်ရစေခြင်းလေအဲ့ဒါလို့ရဖို့အတွက်အဲ့ဒီဒေတာမှာလောလောဆယ်စစ်ကောင်စီမရှိမှရမှာဟုတ်တယ်တိုင်းပြည်အတွက်တတ်မတော်ရှိရမှာပဲနော်ဖက်ဒရယ်တတ်မတော်ရှိရမယ်အဲ့ဒီဖက်ဒရယ်တတ်မတော်မှာပို့အိုးလည်းပါမယ်ကရင်လည်းပါမယ်ရခိုင်လည်းပါမယ်မွန်လည်းပါမယ်ဒါပေမဲ့လို့ပို့အိုးဒေတာကိုပို့အိုးပြည်သူတွေလက်ထဲမရှိရကရင်ဒေတာကိုကရင်ပြည်သူတွေလက်ထဲမှာပဲရှိရမယ်။ရခိုင်ဒေတာကိုရခိုင်ပြည်သူတွေလက်ထဲမှာပဲရှိရမယ်။အဲ့ဒါလို့လုံနိုင်မှကျွန်တော်တို့ကတက်လုံးငိမ့်ချမ်းရေးအမှန်ကိုရမှာ။အဲ့လိုမလုံနိုင်သေးဘဲနဲ့လာပါမင်းတို့နိုင်ငံတော်နဲ့လက်ဆွနှုတ်ဆက်ပါတယ်။ဟာကျွန်တော်တို့ဒေတာကတော့စစ်မတိုက်ဘူးပြာအေးဆေးငိမ့်ချမ်းပဲနေမယ်။ပြီးသွားတယ်အဲ့ဒီနိုင်ငံတော်ဆိုတဲ့ကောင်ကြီးကတကောင်ပြီးတကောင်ပြောင်းနေတာ။တော့အခုမင်းအောင်လိုက်လည်းတူတူနိုင်ငံတော်ပဲတတ်မှတ်နေတယ်။အဲ့ဒါလို့မျိုးစောက်ယူနောက်တကောင်ထပ်ပေါ်လာလို့ကျွန်တော်ကဒေတာကန်တိုင်းတန်းခေါင်းဆောင်ပဲထားဗျာအဲ့ဒီနိုင်ငံတော်နဲ့ကျွန်တော်နဲ့ပထမတစ်ယောက်လုံးတော့ကျွန်တော်နဲ့တဲ့တယ်နောက်တစ်ယောက်ကြာကြာကျွန်တော်နဲ့မတဲ့ဘူးကျွန်တော်နဲ့မတဲ့လိုက်ရင်ဘာဖြစ်လာမလဲကျွန်တော်ရှိတဲ့ဒေတာတက်တာဖြစ်ပြီပေါ့အဲ့တော့ငြိမ်းချမ်းခြင်းအမှန်လားမဟုတ်ဘူးလေအခုလက်ရှိ PNO မှာခေါင်းဆောင်နေတဲ့ခေါင်းဆောင်ပိုင်းတွေကစစ်ကောင်စီနဲ့တဲ့နေတော့ငြိမ်းချမ်းနေတာအကယ်၍အဲ့ခေါင်းဆောင်တွေကမတဲ့ကြည်ရန်တင်ချတာဟုတ်တယ်ဘလို့ငြိမ်းချမ်းနိုင်မလဲပို့ဒေတာအဲ့တော့တကယ်ဖြစ်တာမှဒီကျွန်တော်တို့조사မှဒီဒီကာလမှာဘုရင်ကဒီခေါင်းဆောင်ကြီးပြောရတယ်လို့ပဲသူများဒေတာကိုလည်းလိုက်သွားစရာမလိုပါဘူးဒါကိုယ့်ရဲ့ဆုံးဖြတ်ပိုင်ခွင့်เนาะအခုရခိုင်တပ်တော် AA နေနဲ့ရခိုင်ပြည်နယ်တော်မဟုတ်ဘူးအခြားတနိုင်ငံလုံးအတွက်ဒါတို့ရဲ့လုံနိုင်စွမ်းအောင်တို့ပြောတာကိုကကိုဒေတာပဲကိုလုံမယ်ဆိုလဲပြီးတယ်အဓိကကဘာလဲကိုယ့်ရဲ့ရပိုင်ခွင့်ကိုကိုကိုယ်တိုင်ယူကြဖို့အတွက်အဓိကပြောတာဒီလဲပုံမှာမူတည်တယ်ဒီသူရှိ ਉ အာနာရှိမှတသက်လုံးငိမ့်ချမ်းရေးဆိုတဲ့အရာကိုရမှာခင်ဗျားတို့အခု PNO အုပ်ချုပ်တဲ့ data မှာအာနာဘလူရှိမှရှိတယ်အဲ့ဒါကိုပဲကြည့်လိုက်အဲ့ဒီအာနာဒီပြည်သူမှရှိတယ်ဆိုရင်ရပြီအဲ့ဒီ data ငိမ့်ချမ်းပြီးတသက်လုံးဒါပေမဲ့လက်နက်ကင်တွေရှိမှအာနာရှိတယ်ဆိုရင်အဲ့ဒီ data ဘယ်တော့မှတသက်လုံးမငိမ့်ချမ်းဘူးသိကြငိမ့်ချမ်းနေလေငိမ့်ချမ်းတာမဟုတ်အဲ့ဒါခဏတာငိမ့်နေတာလို့ပဲခေါ်တယ်ဒါကဘယ် data ဖြစ်ဖြစ်ကျွန်တော်ပြောတာပါနော်ဒါကြောင့်မလို့ကဲဗီဒီယိုဖိုင်လေးရှင်းသွားပြီမိနစ်30ပြီးပါဖြစ်သွားပြီအဲ့တော့ဒီနေ့ကျွန်တော်ပြောရတဲ့ဗီဒီယိုဖိုင်လေးဒီโอเคဒါကတော့ကုစီရဲ့ဗီဒီယိုဖိုင်လေးဖြစ်ပါတယ်เนาะခုနေ့လေးခင်ဗီဒီယိုကဒီလောက်ပဲဖြစ်ပါတယ်စအောင်ကြည့်ပေးသူရောက်စတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာညချမ်းမှာကျွန်တော်သတင်းအစုံတစ်ပုဒ်နဲ့ပြန်ပြီးတော့တွေ့ကြမှာเนาะ